ကဲကျမဒီမှာ lucky money ဖောက်ပါမယ် lucky money ချောင်းနှစ်ချောင်းပေါ့နော်ကျမရွှေပေါက်ခဲ့မဲလေးပေါ့ရှင်ရွှေပေါက်ခဲ့ရပါဒီအချောင်းနှစ်ချောင်းနဲ့အဲ့တော့ငါမမဲရတစ်ချောင်းမှာကရွှေတစ်ချောင်းမှာဘောင်းချအဲ့တော့ပြပြောလိုက်ကြတာဆိုတော့ပြောမနေနဲ့ကဲကြည့်အောင်အလိတ်လေးတော့မြင်နေရပြီတော့ထောက်လိုက်ပါပါရဲ့ဟဲ့ဘာကြီးလဲအဲ့လိုတွေပါဖြစ်ကုန်ပြီလားလက်ကြီးမန်းကြီးကအရင်ကဆိုအဲ့လိုမျိုးကြီးမထည့်ပါဘူးဘာမှလည်းမဟုတ်တဲ့ဟာကြီးလေစာရွက်ကြီးကိုဗလာမပါဘူးသူကလေအခုဗလာတော့ပါနေပြီလားဟဲ့လာထပ်လာပြန်ပြီဟဲ့ဒီလိုကြီးလားဟဲ့အဲ့လိုဆိုရင်တော့မဲကဘလို့ဖြစ်သွားအရင်ကလိုလည်းမဟုတ်တော့ကဲ200ပါ100ပါဟုတ်ပြန်ပြီဖုံးပေနံပါတ်တွေပါရေးထားရဆိုရင်တစ်မျိုးပေါ့အရင်ကလေဒီမဲကဗလာမပါပါဘူးအဲ့ကြောင့်ကျမအရန်တိုက်ခဲ့တဲ့မဲမှာပါပါတယ်အခုဒီလိုဖြစ်ကုန်ပြီတော့တိတ်တော့ပြောတော့ပါကဲဒီမှာနောက်ထပ်100ပါဟဲ့100ပါ9000နန်းနေပါလေလာမှာမဟုတ်လို့လားမသိ100ပါဒီထဲမှာတော့9000နန်းနေပါလေမထည့်ပါဘူးသူက1000နန်းအမြင့်ဆုံးပဲထည့်ရဒီထဲမှာလေကျမကတော့ဝက်ကွယ်ရှုံးပါပြီရှင်ဟုတ်ပါတယ်ကဲဒါအကုန်ပဲပေါ့နော်900 1000 1500ပြီးတော့1500 1900 1800 1900 2000အဲ့လိုမဲထည့်ရတဲ့လူတွေကသူတို့အတိအကျပေါ့နော်ဒီတစ်ပါကင်းဆို2000ထည့်မယ်ဒီတစ်ပါကင်း1000ထည့်မယ်အဲ့လိုထည့်ကြလားမသိဘူးเนาะဆိုတော့ကျမ2000အတိရောပြန်ရပါတယ်အဲ့ထဲမှာဗလာ3ခုလားမသိဘူးပါပါတယ်အရင်ကတော့ဒီမဲကဗလာမပါဘူးပေါ့နော်အခုဗလာပါလာပြီပေါ့နော်ဆိုတော့မစိုးပါဘူးဒါပေမဲ့မထင်မှတ်ထားတဲ့ဗလာကြီးတွေပါလာတော့တစ်မျိုးပဲအရင်ကဆိုသူတို့ကဗလာစားချိုးချင်းတွေပါထည့်ပေးရဆိုတော့လေအခုကကျတော့ဗလာပါတော့တမျိုးပေါ့နော်ဒါပေမဲ့ဖောက်ကြည့်ပါ तू ကတဝက်လောက်တော့ပြန်ရပါတယ်ကျမလည်းအခုတဝက်လောက်တော့ပြန်ရပါတယ်ဆိုတော့မစိုးပါဘူးရှင်ဖောက်ကြည့်ပါကဲဒီမှာ lucky money ဖောက်မယ် lucky money ကဒါကတော့ပတ်စံမဲပါရွှေလေးကတော့ပတ်စံမဲမဟုတ်ပါဘူးဒါကြတော့ဒီလိုမျိုးအချောင်းနှစ်ချောင်းပေါ့နော်အဲ့ဒါမှဒီလိုတစ်ချောင်းမှာ9လိပ်စီပါပါတယ်ဒီမှာပါလိပ်ကလေးပါရင်တော့ဒီထဲမှာဖုံးပေတွေပါတယ်ခုနောက်ပိုင်းတော့ဖုံးပေမထည့်တော့ပုံကတ်တွေပါလာကဲပထမဦးဆုံး200ပါ200နဲ့မမဆိုပြီးရောနာမည်ဖြက်လာဒီမဲကြောင့်ပေါ့နော်ဟဲ900ပါ900ဟဲ့ကြကုန်ပတ်စံမဲတော့နောက်ထပ်900ပါsorry နောက်ထပ်200ပါအဲ့လိုပဲเนาะစိတ်နဲ့ကိုယ်နဲ့မတက်ဒါပါလေဟဲ့နောက်ထပ်900ပါဟုတ်နေပြီဟဲ့900ပဲပြောလို့တော့မရဘူးဒီထဲမှာ900ဆိုဟိုဘက်မှာပတ်စံတော့ပါပါဦးမလားမသိကဲဒါကတော့ပုံကတ်ပါတယ်မထုတ်ပြတော့ဘူးကျမလည်းပြက်မှာပဲဆိုတော့ကဲဗျာကဲနောက်ထပ်အမလေးဒီမှာတော့မြင်နေရပုံကတ်လားမသိကဲကြည့်လိုက်ကြရအောင်ဗျာမဟုတ်လို့မုတ်ပါတယ်ဒီမှာအတန်ကြားနေရတယ်မုတ်ရဲ့အတန်ပတ်စံ200ပါခုထိတော့100နဲ့လုံးဝမပေါက်သေးပါဘူးကဲဒီမှာဒါခုနဒီမုတ်ရဲ့အတန်ပါရမ်းပေါ်တယ်ကျမမှာအဲ့ဒီဟာတွေဒီမှာဒီလိုချင်းတဲ့ကိုထည့်ထားပြပြကုန်ပတ်စံပဲပတ်စံတော်ပေါက်နေရပဲ lucky man နေရလေပြောရမယ်ဆိုတခြားအဲ့လိုတချို့မဲတွေနဲ့ရှင်မယ်ဆိုရင်ကွာ तू ကပတ်စံရှုံးရင်တော့အရန်တော့ရဲဆက်မရှုံးတကယ်ရှင်တို့အဲ့လိုမဲလဲဖောက်ချင်တဲ့အရန်လဲရှုံးမှကြောက်တယ်ဆိုရင်တော့ lucky man ကိုဖောက်ဖို့ recommend ပေးပါတယ်ရှင်ကဲဒီမှာ200လောက်ရပါလဲကြည့်အောင်နော်အားလုံးပါဒီမှာ1500ဒီမှာ2000နော်2000ရဲ့ဒီမှာ2 4 6 8 10ဆို1000 2500ပြန်ရတယ်ပေါ့နော်ဆိုတော့ဒါတဝက်လောက်ကိုပြန်ရတယ်လို့ပြောလို့ရတယ်ကွာအဲ့ဆိုတော့ကျမပြောသလိုပဲရှင်တို့မဲလဲဖောက်ချင်တဲ့အရန်ရှုံးမှကြောက်တယ်ဆိုတော့ lucky money လေးကိုဖောက်ကြည့်ပါ
ဟဲ့ချိုးချင်းလဲရတယ်ပတ်စံလဲရတယ်မိုက်တယ်အာပီမရရင်ကိုတက်ပြီးတော့တဲ့ဒီလိုလောက်တော့မယ်တဲ့ကျမအဲ့လိုမျိုးကြီးမချင်းချောက်ကြပါနဲ့ရှင်ကဲကျမဒီမှာပြည့်ပေါ့နော်ပြည့်ဒီလိုချင်းမဲလေးကျမဖောက်ပြပါမယ်ကျမတခါမှဖောက်ဘူးလို့ပေါ့နော်ဒါလေးကပါတာတော့အများကြီးပဲပါတယ်ဒါပေမဲ့မရေပြတော့ပါဘူးပြင်းလို့ပါဖောက်ချင်နေရကွာကျမအရန်ဖောက်ချင်နေရပဲတည်တယ်ကဲထမဦးဆုံးပါလေးနဲ့ဖြစ်မလဲဩစက်ကူလုံးမှာဒီလိုချွတ်ချင်လေးထည့်ထားတာပါရှင်ကဲနောက်ထပ်သူဖောင်းလေးတွေတော့တည်တယ်သူအိတ်ကလေးရဖောင်းလေးထောင်တော့တစ်ထောင်နောက်ထပ်ဒါပေမဲ့ကျမဒီမဲရဲ့ဈေးနှုန်းကိုကျမမမှတ်မိတယ်တော့လေဒီမှာကြည့်ဒီလိုမျိုးချွတ်ချင်နေပါပါတယ်အဆုံးတော့ဒါပေမဲ့လောဆယ်ချောင်းစိုးနေစားလို့မရဘူးကဲဗျာလာပါနောက်ထပ်လာစမ်းပါချိုးချင်းပဲဖြစ်ပါတယ်ဟေးနောက်ထပ်900တော့1500ရပြီမစိုးပဲကျမတဘောတော့ကြာနေပြီအခုဒီမှာချိုးချင်းလဲရတယ်ကွာဒီမှာချင်းပါတော့ချင်းလဲရမယ်ကွာနော်ဆန်တော့ဘယ်လောက်ပါမလဲတော့မသိသေးဘူးအဲ့လေဒီမှာချိုးချင်းအများကြီးပဲသူပါလာတွေကကျမအများကြီးဝယ်လာတော့ဒီဈေးနှုန်းမမှတ်မိပါဘူးရှင်ဒီမှာချိုးချင်းတော့ပြီဒါလည်းချိုးချင်းပဲထုတ်ပြတော့ဒါလည်းချိုးချင်းမှာပဲဒီမှာအဖြူရောင်လေးစံမဲ့ထုတ်ပြတော့မယ်ဗီဒီယိုမိနစ်ပြည့်သွားမှဆိုလို့ပါရှင်အဲ့တော့ဒီမှာချိုးချင်းမဲဗျာဟောင်းငါပဲရသေးရဲ့အဲ့လိုမလုပ်ပါနဲ့ချိုးချင်းမဲနည်းနည်းလေးတော့ဈေးများရဲ့ဒါလေးကျွန်မအဲ့ဒါတော့သိရဘယ်လောက်လဲပဲမသိရချိုးချင်းမဲချိုးချင်းထောင်းငါနဲ့ပြီးသွားပြီလားမသိဘူးဟဲ့ချိုးချင်းမဲစက်ကူဖြူလေးနဲ့ဆိုရင်အဲ့ဒါချိုးချင်းမဲသိကြတယ်ကဲဒီမှာနောက်ထပ်ချိုးချင်းမဲချိုးချင်းပါ